လပိုင်နိုင်ငံမှာ2016ခုနှစ်ဇွန်လကနေ2021ခုနှစ်နိုဝင်ဘာလအထိသမရလုပ်သွားတဲ့ရိုဒရီဂိုဒူတာတေရဲ့သမရသက်တမ်းအတွင်းတရားဝင်စီရင်တွေအရမူရစေဝါနဲ့ပတ်သက်လို့တည်ဆုံးခဲ့ရသူပေါင်း 6,200 ကျော်ရှိခဲ့ပါတယ်။ဒါပေမဲ့မူရစေဝါစစ်ပွဲတစ်ခုအဖြစ်စီမံကိန်းချမှတ်ပြီးအသေးပြတ်သက်မိတ်အထိပေးခဲ့တဲ့ဒူတာတေရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေပြစ်ခတ်နှိမ်နင်းလို့တကယ်တည်ဆုံးခဲ့ရသူပေါင်းကတော့တစ်တောင်းကျော်အထိရှိမယ်လို့လူ့အခွင့်အရေးအဖွဲ့အစည်းတွေကသုံးသပ်ထားပါတယ်။သမရယာရုကစင်ပြီး2022ခုနှစ်ဇန်နဝါရီလထဲမှာဒူတာဒေကမူရစ်စစ်ပွဲစီမံကိန်းနဲ့ပတ်သက်လို့တည်ဆုံးသွားတဲ့လူတွေဘလောက်များများနောင်တမရဘူးကြိုက်တယ်လို့အေးအေးယူထောင်ချချတည်တယ်မဲပေးပေးတောင်းပန်သွားစရာမလိုဘူးလို့ပြတ်သားစွာပြောကြားခဲ့ပါတယ်။2021ခုနှစ်စက်တင်ဘာလကနိုင်ငံတကာရာဇဝတ်မှုခုံရုံး ICC ကဒူတာတေးရဲ့မစင်မကျင်နှိမ်နင်းတပ်ဖြတ်မှုကိစ္စတွေကိုစုံစမ်းသွားမယ်လို့အတည်ပြုလိုက်ပေမဲ့ဒီနေ့အထိထပ်ပြီးမထူလာသေးပါဘူး။ဒီအချိန်မှာဒူတာတေးတက်ခဲ့တဲ့မူရတိုက်ဖြတ်ရေးစစ်ပွဲအတွင်းကတေဆုံအလောင်း80ရဲ့အယူတွေနဲ့သဲလွန်စားတွေရှာဖွေစုဆောင်ထားတဲ့မှုခင်းဆိုင်ရာယောဂပိဒါပညာရှင်ဒေါက်တာရာခွေဖော်ကျွန်းကတော့မတရားတက်ခံရတဲ့ဝိညာဉ်ပေါင်းများစွာရဲ့ဆက်သွယ်အသည့်ပေးလာမှုတွေရှိနေလို့ဒူတာတေးကိုရာဇဝတ်မှုနဲ့တရားရုံးတင်အပြစ်ပေးပြီးမတရားတိတ်ဆုံးသူတွေရဲ့မိသားစုဝင်တွေချိန်ညှပ်စေဖို့ရှာဖွေဖော်ထုတ်နေခဲ့ပါပြီ။ဖလပိုင်ဆေးဘက်ဆိုင်ရာကောလိပ်တက္ကသိုလ်ဝင်းကြီးထဲမှာဒီအယူဆတွေကိုစုဆောင်းပြီးစုံစမ်းဖော်ထုတ်မှုတွေလုပ်နေတဲ့ဒေါက်တာဖော်ကျွန်းကတရားလက်လွတ်တပ်ဖြတ်မှုတွေအများကြီးရှိခဲ့ပါတယ်။ရဲတွေအကြမ်းဖက်တပ်ဖြတ်ခဲ့တာသိကြပါတယ်။မတရားတိတ်ဆုံးခဲ့ရသူတွေရဲ့ဝိညာဉ်တွေစီကတီတိုးတန်တွေတီတိုးဖြစ်စဉ်တွေကိုကျမကြားနေရတယ်။သူတို့ကအကူအညီတောင်းကြပါတယ်။ဒီအယူဆတွေကိုကက်သလစ်ဖုန်းကြီးတစ်ပါးကတင်ဆိုင်တဲ့ကတူးဖော်ပြီးလာပေးထားတာပါဒီရုပ်စုတွေကကျမကိုသိစေချင်တာတွေအကူအညီတောင်းခံချင်တာတွေအတွက်နီလန်မျိုးမျိုးနဲ့အချက်ပြကြတယ်တင်းငယ်တဲ့အရာဝတ္ထုတွေကြမ်းမြစ်ပေါ်အကြောင်းမဲ့ကြတာမျိုးကျဲသီးလိုတင်းငယ်လွန်းတဲ့အရာတွေကိုပြစ်ချကြတာမျိုးတွေအကျွေစီတွေပြစ်ချတာတွေလုပ်ကြတယ်လို့ဆိုပါတယ်သူမကိုဖိလစ်ပိုင်အစိုးရနဲ့တရားရေးဌာနတွေရဲ့ဝေဖန်တိုက်ခိုက်မှုတွေမကြာခဏခံရပြီးအသက်အန္တရာယ်ချိန်ချောက်မှုတွေလည်းကြုံရတယ်လို့ပြောပါတယ်2016ခုနှစ်ကစတင်ပြီးဒူတာတေးရဲ့မူရစ်စစ်ပွဲစစ်စင်ရေးစပြီးတဲ့နောက်မူရတန်ရရှိသူတွေကိုတတ်ခဲ့ပါတယ်လို့ဝန်ခံခဲ့တဲ့ရဲကတော့ဒီနေ့အထိ3ဦးပဲရှိပါသေးတယ်။ပြီးခဲ့တဲ့လကဒီမူရစစ်စင်ရေးမှာဆက်ကြောတတ်2ဦးကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့မှုနဲ့ရဲရရှိ2ဦးကိုထောင်ဒဏ်ချမှတ်ခဲ့ပါတယ်။အသားစားယူပြီးတေဆုံမှုဖြစ်စဉ်မှတ်တမ်းတင်ထားဖို့ရဲတပ်ဖွဲ့မှာအသိပညာမရှိကြဘူးလို့ထောက်တာဖော်ကျွန်းကဆွဆွဲထားပါတယ်။အခုသမရသစ်မာကိုလက်ထက်မှာလဲမူရစေဝါနဲ့ပတ်သက်လို့နှိမ်နင်းမှုတွေမှာအ ਨੇ စုံအယောက်50ကျော်တည်ဆုံးခဲ့ပြီးဖြစ်တယ်လို့လူ့အခွင့်အရေးအဖွဲ့တွေကဆွဆွဲထားကြပါတယ်။ဒါပေမဲ့ရဲတပ်ဖွဲ့ကတော့46ဦးသာရှိသေးတယ်လို့တည်ဆုံးစည်းရင်းကိုရှော့ချပြီးအတည်ပြုနေကြပြန်ပါတယ်။